ဟုတ်ပါမင်္ဂလာပါရှေ့ဗီဒီယိုငန်းစာမှာကျွန်တော်တို့ Hello World ဆိုတဲ့ပုံစံကိုရေးပြီးမှ program ကို compile လုပ်တဲ့ချိန်မှာကျွန်တော်တို့ error တက်တယ်ပေါ့နော် error တက်တယ်သူကပြီးရင် program က output လည်းပေါ်မလာပေါ့နော်အဲ့ဒါဘာလို့လဲဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီ code block ဆိုတဲ့ software ထဲမှာ compiler ရှာမတွေ့လို့ဖြစ်ပါတယ် compiler ရှာမတွေ့ဘူးပေါ့နော်အဲ့တော့ compiler ရှာမတွေ့ဘူးဒီလိုမျိုး error တွေတက်နေတယ်ဆိုတော့အဲ့ဒါဖြေရှင်းနည်းကိုတင်ကြားပေးမှာဖြစ်ပါတယ်အဲ့တော့ဖြည့်ရှင်းနည်းကလွယ်ပါတယ်တို့ browser ကိုဖွင့်လိုက်ပါเนาะ browser ကိုဖွင့် internet ချိန်ထားဖို့တော့လိုရတယ်เนาะခဏလေးစောက် browser ကိုဖွင့်မယ် browser ဖွင့်ပြီးရင် code code block block code block ဆိုပြီးမှရေး under ခေါက်လိုက်ကောက်ဘလော့လို့ရေးပြီးရင်အန်ဒါခေါက်ပါအန်ဒါခေါက်ပြီးဒီမှာဒေါင်းလုဒ်ဆိုတာရှိတယ်ဒေါင်းလုဒ်ဆိုတာလေးကိုနှိပ်လိုက်ဒေါင်းလုဒ်ကိုနှိပ်ဒေါင်းလုဒ်ကိုနှိပ်ပြီးတော့ရေကျွန်တော်တို့ကအဲ့မှာဒေါင်းလုဒ်တဲ့ binary release ကိုပြန်ပြီးနှိပ် I out ကကျွန်တော်တို့ကဘာလို့တွားရှာရမလဲဆိုရင်ဒီမှာနံပါတ် 10 minute 3 4ပေါ့နော်4ခုမြောက်ပါလေ4ခုမြောက်မှာပါတွေ့လဲဆိုတော့ code block 20.03 ပေါ့နော် MIMGWC တက်ဆိုတာတွေ့တယ်အဲဒီ C တက်လေးကို download ဆွဲရမှာဖြစ်ပါတယ်ဒီကောင် download ဆွဲရမှာဟုတ်လားအဲဒီကောင်လေးကို download ဆွဲရဖြစ်တယ်တွေ့ရနောက်ကဒီ soap forget the net ကိုနှိပ်မယ်နှိပ်ပြီးတော့ရင်ကျွန်တော် download 5 seconds နေ download automatically ဆွဲလိုက်မှာเนาะ download ကို automatic ဆွဲလိုက်မယ် 3 2 1 okay save file နေလိုက် save file နေပြီးတော့ download percentage ကိုကြည့်အောင်တော့145 megabyte ရှိတယ်အဲ့တော့ download ဆွဲနေပြီ145 megabyte ရှိတယ်ဒါ100ပြအောင်စောင့်ရမယ်145 megabyte ပေါ့เนาะအခုမှလူသေးတယ်ကျွန်တော် 50% တောင်မရောက်သေးဘူး 60 okay 154 megabyte ဒါ145 megabyte ရပါမှာကုန် okay အမဟိုဟာပဲကျန်တော့တယ်အဲကျွန်တော်ရဲ့ internet အမြန်တော့တစ်စက္ကန့်ကို1.8 megabyte တော့ရတယ်ပေါ့နော်ဒါကျွန်တော် internet ရဲ့အမြန်ဆုံး speed okay 144ရောက်ပြီ144ရောက်145ပြည့်ပြီပေါ့နော် okay open file လို့ပုံရင်ရပြီ internet ပိတ်လိုက်တော့ internet ပိတ်လို့ရပြီ internet ပိတ်လိုက်မယ် internet ပိတ်ပြီးတော့ browser ကိုပိတ်ပလိုက်တော့ပိတ်ပြီးတော့ကျွန်တော်တို့က disk PC ကိုတွားမယ်ဒီ download folder တွေကိုတွားမယ်အဲ့မှာအတစ်ရောက်နေလေးမယ်ဒီအတစ်ကိုကျွန်တော် double click နှိပ်ပြီးမှ run မယ်အတစ်ကို double click နှိပ်ပြီး run လိုက်မယ်ဒီလိုအဝိုင်းလေနေဆိုတာလုံတယ်လုံနေရဆိုရင်ဒီကောင်လေးပိတ်ထားလိုက်ခဏစောင့်လိုက်အဲ့ဒီအောက်ကဟာကိုပိတ်ထားလိုက်တော့မနော် yes ပါနော်အဲ့ဒါကိုပိတ်လိုက်မယ်အဲ့ကောက်ဖလောက်မပေါ်လာဘူးပြန်သွားအဲပြန်သွားမယ်နော် disk PC ကိုပြန်သွားမယ်အဲဒါပြီး download ကိုပြန်သွားမယ်ပြီးဒီကောက်ဖလောက် 20.03 mngw double click ပြန်နှိပ်မယ် double click ပြန်နှိပ်ရင်အောက်မှာဟောပေါ့ဒိုင်းပုံစံလေးနဲ့ yes or no မင်း yes ကိုရွေးလိုက်ဟောနော် yes or no မင်း yes ကိုရွေးပြီးတော့ရင်အဲဒီကောက် install ပြန်လုပ်ပေးရမယ်အဲ့တော့ next agree next install အမှတော့ yes ကိုပဲယူလာရပုံကောင်းတယ်အဲ့တော့သူကဒီပထမတွင်းတဲ့ဟာကိုဖြတ်လိုက်မယ်ဖြတ်ပြီးရင်အခုအတစ်တွင်းတဲ့ဟာရောက်လာလိမ့်မယ်အဲ့တော့ဒါလည်းနည်းနည်းကြာနိုင်တယ်ခေါ်ခေါက်ကကျွန်တော်တို့ install လုပ်တဲ့အချိန် compiler ပါမလား
คอมไพล์ล่ะป่ะมันแล้วโปรแกรมนี่คอมไพล์ลงโดเลยไม่อยากโรันโดเลยไม่อยากวิดีโอตาเนี่ยจ๋าจ๋าโอเมจ๋าโอเมจ๋าโอเมเอจ๋าโอเมจ๋าโอเมจ๋าโอเมโอเคจ้ากราฟิกติดติดติดพาร์ซันไลซ์ว่าแล้วแล้วจ้าคุณพี่ตาล่าสินแล้วคุณพี่ตาล่าสินแล้วโอเมคอมพิวเตอร์ละเสียงโอเมโหก็ 100% ไม่ปีดีว่าจ้ะโอเคอีกอ่ะจ้ะบาปองทามาเลยวะเนาะบาปองทามาเลยแล้ว angry bad time ก็มะล่ะ gain time ก็มะล่ะ angry bad time โอเค angry bad ทาไล่တော့ကျွန်တော်ရဲ့ point ဒါလက်ညှိုးပုံစံပြတော့เนาะချက်ကြည့်လိုက် this pc ကangry bad ပုံပြောင်းသွား recycle ပဲလဲ angry bad ပုံပြောင်းသွားအဲဒီကောင်တော်တော်လေးကြာတယ်ကွာအဲ့တော့ခဏလေး pause လုပ်ထားမယ်အဲ့တော့ကျွန်တော်တို့တရားပါစံပြီးတော့ do you want to run code ပေါ့เนาะကျွန်တော်ဒီခါကျရင် yes ယူလိုက်ရ no ယူလိုက်ဒီခါကျရင် no ပဲယူလိုက်တော့မယ်ပြီးရင် next ကိုနှိပ်မယ် finish ကို finish ကိုနှိပ်လိုက်အဲဆိုရင်အဆင်ပြေသွားပြီအဆင်ပြေသွားပြီဆိုတော့အဲကျွန်တော်တို့ကဒီ code block ကိုပဲပြန်ဖွင့်မယ်เนาะ code block ကိုပဲ double click နှိပ်ဖွင့်လိုက် okay code block double click ဖွင့်လိုက်เนาะခဏကြာနိုင်တယ်ดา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 วิดีโอมาจาเต็มเลยจาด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 าเนี่ยปุ้ยมาแล้วโอเคปุ้ยดาบีปุ้ยดาบีสุดเด็กก็ฟีชามั้ยวอสเต็มมาบ้ามาเลยไม่ชิวเนาะเออนี่ครีเอทนิวโปรเจคลงมั้ยconsole application ရွေးမယ် go ကိုတွားမယ် next ကိုတွားမယ် c double block ကိုလည်းရွေးထားမယ် next ကိုတွားမယ်အဲ project title ကို d l d လို့ပေးလိုက်မယ်ပြီးရင် next ကိုနှိပ်မယ် i g n u y ပြန်တော့ finish ကိုနှိပ်မယ်နော် finish နှိပ်ရတဲ့ဆိုရင်ဒီ source ကနေ main cpu ကိုအဲ double click နှိပ်ဖွင့်လိုက်ဖြိုးတိုင်းဆိုရင်ဒါဒီအပေါ်ကပေးရန် run ဆိုရဲဥစားလေးနှိပ်ကြည့်အောင်အဲဘယ်ရတော့နှိပ်လိုက်ရင်အဲဒါတက်နေတော့မယ်အဲဒါတက်တယ်ဆိုရင်စတင်အောင်သွား compiler ကိုသွားစတင်တော့ compiler သွားအမှ global compiler စတင်အောင်သွားမယ်ဒါပြီးတော့ရင် touch screen ပေါ့နော် touch screen ဆို auto detach ပဲဟုတ်ပြီအဲ့ဒါပဲလေအဲ့ဒါပဲဆိုတော့နော်ပြီးရင်โอเคนี่เปลี่ยนรันကြည့်มั้ยเปลี่ยนรันကြည့်มั้ยဒီခါကျရင်အလုတ်လုတ်ဖြီလာမလုတ်ဘူးလားကြည့်အောင်အလုတ်ကလုတ်တယ်မှာအဲ့ဒါမတက်တော့ဘူးเนาะโอเคရပြီဒီမှာ hello world ဆိုရယ်ဘာ hello world ဆိုစာသားပေါ်လာပြီเนาะအဲ့ဒါဆိုကျွန်တော်ကိုယ်ပိုင်ရေးအောင်မြင်သွားပြီ compile လုပ်တာတွေလည်းအောင်မြင်သွားပြီကျွန်တော်လုပ်တဲ့တိုင်းလည်းလုပ်ကြည့်ပါเนาะအဲပြီးဒီမှာ hello world ရဲ့နောက်ပါအဲဒီကောင်ကို copy ပြန်ကူးလိုက်မယ်အဲ copy ယူလိုက်မယ်ဒီအောင်မှာတစ်ချောင်းဆင်းမယ် paste လုပ်မယ်ဗျာ paste လုပ်မယ်ဒီ c ရောက်ရရှိကိုတောင်းမယ်တစ်ချောင်းဆင်းလိုက်မယ်ဒါကျ hello world မှာပဲနဲ့အမှကိုယ့်နာမည်ကိုရေးကြည့်မယ်နော်ကိုယ့်နာမည်ကိုရေးကြည့်အမှ TROONSA and Trojan ဗျာနော် Trojan လို့ရေးပြီးတော့အမှစာနှစ်ချောင်းတော့ Trojan လို့ရေးတာရေးတော့ရင် pay and run ပြန်လုပ်လိုက်ပြန်လို့လိုက်ရင်ကျွန်တော်တို့အဲ command prompt မှာကျွန်တော်ရဲ့ရေးထားတဲ့စာနှစ်ကြောင်းပေါ်နေလိမ့်မယ်တစ်ချက်ကြည့်ဒီမှာ hello world နဲ့ trojan ဆိုပြီးပေါ်တယ်
ဟုတ်နော်အဲ့တော့ကျွန်တော်တို့ပထမဗီဒီယိုလို့ပုံစံရေးပြီးမှ combine လုပ်တဲ့ခါမှာ error တက်နေတယ်အဲ့ error ကို fix ရှင်းလို့မရဘူးဆိုရင်ကျွန်တော်ဒီဒုတိယဗီဒီယိုပြောတဲ့အတိုင်းအဲ download အတစ်ပြန်ဆွဲပါနော် download အတစ်ဆွဲခါကျရင်တတိထားရမယ် download ဆွဲပြီးတော့ရင် install လုပ် install လုပ်ပြီးတော့ရင်အဲ program ကို fix and run လုပ်ကြည့် error တက်နေတဲ့ဆိုရင် setting ထဲကနေ compiler ကိုသွား compiler ကိုသွား compiler ကို group compiler setting ကိုနှိပ်ပြီးတော့ရင်ဒီရဲ့အောက်မှာ to chain executable ဆိုရှိရအမှာ auto detach ကိုနှိပ် auto detach ကိုနှိပ်ပြီး okay ကိုနှိပ်ပြီးရင် okay ကိုနှိပ်အဲ့ဒါပြီးတော့ရင် fix and run ကိုနှိပ်ကြည့်လိုက်အဲ့ဆိုဒီလို